ที่จะเข้ามาสวยเนาะเตยอสังอสรนันสุยรีสวยอาจารย์โกเตยอบายไบโอกราฟีชาแนลเลกานี่ติดเสร็จไปตัวจังมาเลยปีตุสเตมินมีชอลีนันสุยรีสวยกรอทางก็อยากชิสักคนละคนเนี่ยแสดงบาละสักชิยันเนมาไม่พอเกวาเลยไม่พออยากสาธิการอ่ะช่างก็มีเว็บพิบาร์เลยมีดาสุรีอารมณ์การอ่ะตัวมาโกชิสโนเนี่ยนันสุลุคอยจาวาเลยตัวมาการอ่ะพากันพิจูอุโซเลเนี่ยมีเกณฑ์พิจูดอตจินจินเวโนยตมีพิบีเวจินต้องอยากอนามามะจุริยาเนี่ยตมีเลเว็บพิบาร์เลยตัวมาเอ็มีบาริกาเลยตมีเนโกเอียนชิบีกายุไซจาวาเลยเงี้ยสิ่งแรกอ่ะพากันพิจูฮะชิบานายงามาตัวอยากอลลลกายเนกิราจ้ามีเกณฑ์พิจูเย่ทั้งคุ้มอามาเนกิยาวาเลยตัวมาการอ่ะตะกอนที่จ้ามาพิญญาตินจ้าเกบีอันนี้จ้างานีเบตตะกตัวสมบูรณ์กว่าอามิงเกราพิบาร์เลยตะกตัวสมบูรณ์กว่าอามิงบีเจมาสุยเนาะเซวาจันจิมุตะกตัวกว่าเฉยเฉยแต่อยากเขวาเลยအပေါင်းအသင်းကိုခင်မင်လုံးနဲ့တူတရားဖြစ်ပြီးတငယ်ချင်းတွေကိုအားနာတတဲ့သူတဦးလည်းဖြစ်ပါတယ်။သူမကတော့ငယ်စဉ်ကတည်းကအနုပညာကိုဝါသနာပါသူတဦးလည်းဖြစ်ပါတယ်။သူမရဲ့ပထမဦးဆုံးအနုပညာလှောက်ရှားမှုကတော့စေရန်နှစ်မှာရိုက်ကူးခဲ့တဲ့ Biosoft ကောင်းဆောင်ရေးဉာဏ်လေးပဲဖြစ်ပါတယ်။အဲ့ဒီဉာဏ်လေးကနေတဆင့်ပရိသတ်တွေရဲ့သတိထားမှုကိုရရှိခဲ့ပါတယ်။နောက်ပိုင်းမှာဆိုရင်တော့ Doru Misting စားတဲ့ကြောင်ရည်ကိုလည်းလက်ခံရိုက်ကူးခဲ့ပါတယ်အနုပညာလှောက်ရှားမှုတွေအနေနဲ့ကတော့ Hotshot Alancia အလန်းလုံးအလွန်လန်းစားတဲ့ရုပ်ရှင်စကားကြီးတွေကိုရိုက်ကူးခဲ့ပြီးသူမကိုပရိသတ်တွေတော်တော်များများကလည်းအတိအမှတ်ပြုလက်ခံခဲ့ကြပါတယ်သူမရဲ့အသားဖြူဖြူတွင်လျတဲ့ခန္ဓာကိုယ်အချိုးအစားနဲ့လိုက်ဖက်ညီစွာဝစားစီရင်တတ်မှုတွေခင်ရဲ့အညီလူငယ်ဆန်းတဲ့ဝစားစီရင်မှုတွေဖက်ရှင်တွေအပြင်တခြားသောအပြင်ဆင်တွေကြောင့်လည်းလူငယ်ပရိသတ်တွေရဲ့အားပေးမှုကိုပုံမှန်ရရှိခဲ့ပါတယ်ဂီတကိုလည်းဝါသနာပါသူတရားဖြစ်တာမို့တငယ်ချင်းတွေနဲ့ပါပြီးနှင်းစီနတ်ဆိုတဲ့အဖွဲလေးကိုဖွဲ့ပြီးတချင်းတွေကိုတည်ဆိုခဲ့ပါတယ်2015ခုနှစ် Rock and Rap အခွေမှာဆိုရင်တော့နှင်းစီနတ်အဖွဲအနေနဲ့ပထမဦးဆုံးမေမေစုလိုက်မယ်ဆိုတဲ့တခြင်းလေးကိုပါဝင်တည်ဆိုခဲ့ပါတယ်။မေမေစုလိုက်မယ်ဆိုတဲ့တခြင်းလေးကလည်းလူငယ်ပြိတ္တတည်းရဲ့ပါဇက်ဖြားမှာရေးပန်းစားခဲ့ပြီးပြိတ္တအခိုင်မှာရရှိလာရကနေနန်းစုဆိုတဲ့နာမည်တစ်လုံးကိုအနုပညာလောကထဲမှာနေရာရလာအောင်ပြုလုပ်နိုင်ခဲ့ပါတယ်။နောက်ပိုင်းမှာဆိုရင်တော့အကြောင်းမျိုးမျိုးကြောင့်သူမရဲ့နှင်းစီနတ်ဆိုတဲ့အဖွဲလေးကွဲကွာသွားခဲ့ပါတယ်။အဲ့ဒါကြောင့်တကူတော်တေးတန့်ရှင်အဖြစ်နဲ့တယောက်ထဲရက်တည်ခဲ့ရပါတယ်။နောက်ပိုင်းမှာဆိုရင်တော့ဗီဒီယိုဇာကားတွေရုပ်ရှင်ဇာကားတွေမှာပါခက်စိတ်စိတ်ပါဝင်တယောက်ဆောင်ဖြစ်ခဲ့ပါတယ်။သူမရဲ့ပထမဦးဆုံးတကူတော်စီးရီးဖြစ်တဲ့မိုးမမြင်လေမမြင်ဆိုတဲ့စီးရီးလေးကိုလည်းထုတ်ခဲ့ပါသေးတယ်။အဲဒီနောက်မှာတော့သူမက Forward ဆိုတဲ့ဒုတိယမြောက်တေးစီးရီးလေးကိုထပ်မံထုတ်လုပ်ခဲ့ပြီးတယောက်ဆောင်တယောက်အမည်နဲ့ရောအစိုးတော်တယောက်အမည်နဲ့ပါအနုပညာလှောက်ရှားမှုတွေကိုလှောက်ဆောင်ဖြစ်ခဲ့ပါတယ်။ဒီမှာအနေနဲ့ပရိသတ်တွေရဲ့အပိမှုကိုထပ်မံရရှိစေခဲ့တာကတော့ဆက်ဆိုင်ခန့်လိုက်ရဲ့ခင်ကြီးကျဲဆိုတဲ့တချင်မှာပါဝင်တယောက်ဆောင်ခဲ့တာကြောင့်ပဲဖြစ်ပါတယ်။အဲ့ဒီတချင်ရဲ့ character လေးထဲမှာဆိုရင်တော့နန်းစုကကြီးကျဲတဲ့ပုံစံမျိုးမဲကရွက်ကလောက်ပြီးတယောက်ဆောင်တဲ့ပုံတွေကိုပရိသတ်တွေကသဘောချပြီးတော့အပိခဲ့ကြပါတယ်။အချင်းရင်းမှာဆိုရင်တော့နာမည်ကြီးအစိုးရတရားဖြစ်တဲ့ G-Fat နဲ့တွဲခဲ့ပြီးအခုလက်ရှိမှာတော့နှစ်ဦးသဘောတူလမ်းခွဲထားခဲ့ပါတယ်။နောက်ထပ်ချစ်သူတရားကိုတော့ထုတ်ပေါ်ပြတာမျိုးမရှိသေးပါဘူး။ဒါအပြင်ငယ်စဉ်ကတည်းကစာဖတ်လဲဝါသနာပါခဲ့သူတဦးဖြစ်ပါတယ်။စာရေးဆရာဦးဖင်မြင့်နဲ့ဆရာမဂျူရိုရဲ့စာအုပ်တွေကိုစိုက်နှက်တတ်တဲ့သူတဦးလည်းဖြစ်ပါတယ်။လက်တလုံးမှာဆိုရင်တော့တချင်းထုံးလုံးမှုတွေကိုဒါဦးစားပေးပြီးလှောက်ဆောင်နေတဲ့နန်းစုရည်စိုးကတော့ပြိသက်တွေရဲ့အားပေးမှုတွေပြိသက်တွေရဲ့တောင်းဆိုမှုတွေကြောင့်ခြေကွဲမိုးတိမ်ဆိုတဲ့ဇာတ်ကားလေးကိုရိုက်ကူးဖို့အတွက်လက်ခံခဲ့ပါတယ်